မန္တလေးမြို့မှာပထမအဦးဆုံးကြိမ်ဘိုင်ဝီ2019အခမ်းအနားကိုဒီဇင်ဘာလ2ရက်နေ့ကမန္တလေးမြို့မန္တလာသီရိအစင်းမြင့်အားကစားကွင်းမှာကျင်းပခဲ့တာပါမြန်မာနိုင်ငံရှိမြို့ပေါင်း80ဝန်းကျင်ကဆိုင်ကယ်ချင်းမြတ်တို့သူအဖွဲ့အစည်းတွေစုပေါင်းပြီးဆိုင်ကယ်စီး1000ကျော်နဲ့ဆိုင်ကယ်အမျိုးအစား100ကျော်ကိုမန္တလေးမြို့ကိုလာရောက်ပြီးတွေ့ဆုံဆွေးနွေးရင်းနှီးမှုတွေရရှိအောင်ကျင်းပပြုလုပ်ခဲ့တယ်လို့ပွဲစီစဉ်သူတဦးကပြောပါတယ်မြန်မာနိုင်ငံမှာရှိနေတဲ့မော်တော်ဆိုင်ကယ်ကလပ်အသင်းတော်တော်များများကတော့ Pride လုပ်ငန်းတစ်ခုတည်းကိုပဲကျွန်တော်တို့ဥဆောင်ပြီးလုပ်ကြပါတယ်ကျွန်တော်တို့အဓိကကတော့ခရီးသွားရင်းနဲ့ကျွန်တော်တို့လမ်းမှာတွေ့တဲ့ချွတ်တက်နေတဲ့ခြေရွာတွေချွတ်တက်နေတဲ့ပညာရေးကျောင်းတွေချွတ်တက်နေတဲ့ဘုန်းတော်ကြီးတင်ပညာရေးကျောင်းတွေမှာကျွန်တော်တို့ကြုံရင်ကြုံတယ်လို့လှုပ်လာခဲ့တာကျွန်တော်တို့အကျင့်ရေးဆိုရင်ကျွန်တော်တို့အသင်းအနေနဲ့ဆိုရင်အကျင့်ရေး30မကတော့ပါဘူးခင်ဗျာတခြားအသင်းတွေလည်းတက်နိုင်တယ်လို့လှုပ်ပါတယ်ရန်ကုန်အောက်ပိုင်းမှာအသင်းတွေဆိုရင်လည်းရိုက်တာလုပ်ငန်းကိုလှူတာတန်းတာတွေကအရန်ကိုတက်ကြွပြီးတော့အရန်ကြီးကိုလှူဒန်းကြပါတယ်အများကြီးအမောက်အများကြီးကိုလည်းလှူဒန်းနိုင်အောင်သူတို့အရန်စူးစမ်းကြပါတယ်ဗျမြန်မာနိုင်ငံကဆိုင်ကချင်းမြတ်နိုးသူအဖွဲ့အစည်းတွေဟာမိဘမဲ့ကလေးကျောင်းတွေနဲ့ဆင်းရဲနွမ်းပါချုတ်တက်နေတဲ့သူတွေကိုပရာဟိတဖွဲ့ပြီးလှူဒန်းထောက်ပံ့မှုတွေအကြိမ်30ရှိသွားပြီလို့လည်းသိရပါတယ်ဒါ့အပြင်မန္တလေးတန်းဒေသကြီးဝင်းကြီးချုပ်အကြံပြုမှုကြောင့်အခြေခံပညာထက်တန်းကျောင်းတွေကိုရိုဒရားနိုင်ငံထုတ်ဆိုင်ကအုပ်ထုတ်အလုံး300ကျော်ကိုပေးရလှူဒန်းသွားမယ်လို့ပြောပါတယ်ဒီနေ့ဘွဲတော့အဓိကတော့ခုနပြောလို့ပဲကျွန်တော်ဒီနိုင်ငံတကာမှာလဲကျင်းပနေတယ်ဗောနော်ဒီ bike week တွေဆိုတာဒီ bike week တွေဆိုတော့ဒီ biker တွေဒီဆိုင်ကယ်စီးတင်းနဲ့အဖွဲ့တွေအားလုံးတွေ့ဆုံနေပွဲပဲဒါပေမဲ့အဓိကရွေးချက်ကဘာလဲဆိုတော့ဒီအဓိကရွေးချက်ကတိတ်ပြော်ကိုချစ်စရာကောင်းပါတယ်ဒီကနေမှကျွန်တော်ရရှိလာတဲ့ပတ်စံတွေကိုခုနပြောလို့ကျွန်တော်တို့ဒီနိုင်ငံရဲ့ lower chat ရှိတဲ့နေရာတွေ lower တဲ့နေရာတွေကိုကျွန်တော်လှူဒန်းနိုင်မှုကိုအဓိကထားတယ်ဟိုအဲ့လိုပဲလှူလဲလှူဒန်းကြမယ်ဆိုင်ကယ်စီးတယ်ဆိုင်ကယ်စီးနေတဲ့အချင်းများလို့လည်းဟိုညီကိုလည်းတွေ့ဆုံကြမယ်အဲ့ဒီနေရာမှာခုနလည်းအဲ့ဒီကြတော့ဟိုတွေ့လဲတွေ့ဆုံတယ်လှူတဲ့လှူတန်းခွင့်ရတဲ့အတွက်ဒီဘွဲကတော်တော်လေးကိုချစ်စရာကောင်းတဲ့ဘွဲတစ်ဘွဲပါပဲအဲ့ဒီခန်းနာကရရှိလာတဲ့လှူတန်းငွေတွေကိုမိဘမဲ့ကလေးတွေနဲ့ဆင်းရဲနွမ်းပါတဲ့တက်ကြီးရွယ်အိုတွေချိုးတက်နေတဲ့ဖုံးတော်ကြီးတင်စာတင်ကျောင်းတွေနဲ့ဖွံ့ဖြိုးမှုနှဲပါနေတဲ့ခြေရွာတွေကိုလည်းဆိုင်ကယ်ပရာဟိတဖွဲ့စည်းတွေကဆက်လက်ပြီးလှူတန်းထောက်ပံ့မှုတွေကိုဆောင်ရွက်ပြုလုပ်သွားမယ်လို့ပွဲစီစဉ်သူဦးထွန်းထွန်းကပြောပါတယ်ကျွန်တော်အောင်ပါ